Let's see, so yeah, and yeah, yeah, long and sinuy, shame home, yoja, dozi daga, Lulupa, when Mugu, canta be, no dasin, and yes, sunny wedigo, a canta, and a jimpa, when Pura John Piedello, no mala, sashi, and nigga, jango, mutually lama, she de, then I'm a lope, you can't move, you say it, what do sa joke, lemma, toot, hare, dying the lenda, and poesie, young pun, wema, Eddie, a poesie, you got the bora, topian, gayaba. နိုင်ငံရေးဆွေးနွေးပွဲကရလာတဲ့ရလဒ်တွေအရသာတနင်္ဂနွေလုံးပြခတ်တဲ့ခန့်မှုရစရည်သဘောတူစာချုပ်အစီအကိုဆက်လက်အကောင့်ထဲပေါ်သွားနိုင်မှာဖြစ်တဲ့အပြင်မြို့သားစစ်နိုင်ငံရေးဆွေးနွေးပွဲတွေကိုတက်မတော်ဘက်ကကြည်ကြည်ပြန့်ပြန့်မလုပ်စေချင်တဲ့ဆန္ဒရှိတယ်လို့လည်းပအိုးမြို့သားလွတ်မြောက်ရေးဖွဲ့ချုပ်ဦးဆောင်နိုင်ရကကပြောပါတယ် မပြတ်ဘူးရှေ့ကိုပေါ်နေတယ်တို့တော့နေပြီးမှုရှိတယ်အမျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲတွေကိုကျင်းပပြုလုပ်ဖို့အတွက်ရှမ်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာဆွေးနွေးပွဲပြုလုပ်ဖို့ကြံနေပါသေးတယ် ဒါပေမဲ့အစိုးရဘက်ကတော့ဒီနှစ်မကုန်ခင်အချိန်မှာတတိယအကြိမ်23ရာစုပင်လုံးညီလာခံကျင်းပပြုလုပ်ဖို့ပြင်ဆင်နေပြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေဘက်ကတော့နိုင်ငံရေးဆွေးနွေးပွဲမပြုလို့ရသေးတဲ့နေရာတွေကြံနေသေးတဲ့အတွက်ကြောင့်နောက်နှစ်ဖေဖော်ဝါရီလတည်းမှာကျင်းပပြုလုပ်ဖို့အတွက်အဆိုပြုထားပါတယ်။ဆိုရရဲ့ဆိုတော့ဒီနေ့မှာလုပ်မယ်ကျွန်တော်တို့ဆိုတော့ဖေဖော်ဝါရီ
GICM ซีวิชมาเลยไอ้นี่ซีวินดีมาจับตาได้ส่งเยอะๆถั่วมาတိုင်းနာလက်နက်ကိုင်ဖွဲ့စည်းများအလုံးပါဝင်မှအစ်မန်နဲ့ငင်းငင်းရေးရမယ်လို့အပြည့်ရဲ့လက်မှတ်ထိုးထားတဲ့လက်နက်ကိုင်ဖွဲ့စည်းတွေကယုံကြည်တဲ့အပြင်ငင်းငင်းရေးနဲ့အမျိုးသားပြန်လည်တင့်မြတ်ရေးကိုအတူလက်တွဲဆောင်ရွက်ဖို့ NCA ကိုတိုင်းနာလက်နက်ကိုင်ဖွဲ့စည်းများကလက်မှတ်ထိုးဖို့မျှော်လင့်တယ်လို့လည်းအပြည့်ရဲ့ရှစ်ဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုဖော်ဆောင်နိုင်တဲ့ငင်းငင်းနဲ့လူပေါင်းစ်ကိုစစ်မှန်တဲ့နိုင်ငံရေးဆွေးနွေးပွဲရလနဲ့အညီတည်ဆောက်ကြတဲ့နေရာမှာအလုံးအတူတပပါဝင်ကြပါလို့ဆန္ဒပြုလိုက်ပါတယ်။တနင်္ဂနွေလုံးပြည်ခက်တိုက်ခိုက်မှုရစရေးသဘောတူစာချုပ်မှာလက်မှတ်ရေးထိုးထားခြင်းမရှိသေးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုလည်း NCA မှာလက်မှတ်ရေးထိုးနိုင်မှုအတွက်နီးလန်းတွေကိုအပြည့်ရက်ထားတဲ့ရှစ်ဖွဲ့ကနီးလန်းတွေရှာဖွေဖော်ထုတ်သွားမယ်လို့လည်းထုတ်ပြန်ခဲ့ပါတယ်။လက်ရှိအချိန်မှာ NCA မှာလက်မှတ်ရေးထိုးဖို့နီးစပ်နေပြီလို့ထုတ်ပေါ်ပြောဆိုထားတဲ့ညညွတ်သောတိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ UMSC ရဲ့နိုင်ငံရေးဆွေးနွေးမှုကိုယ်စားလှယ်အဖွဲ့ DBN နဲ့အစိုးရညီညွတ်ရေးကော်မရှင်တို့ပြီးခဲ့တဲ့နိုဝင်ဘာလ16ရက်နေ့မှာဆွေးနွေးပွဲပြုလုပ်ဖို့ရှိပေမဲ့UMSC ဘက်ကအစိုးပြုထားတဲ့နံပါတ်2အချက်ပါ Federal Democracy ပြည်တော်စုနိုင်ငံတည်ဆောက်သွားရန်ဆိုတဲ့စကားလုံးအငင်းခုံကြောင့်ဆွေးနွေးပွဲပြတ်ခဲ့ပြီးထပ်မံဆွေးနွေးမဲ့ရက်ကိုတော့ထုတ်ပြန်ခြင်းမရှိသေးပါဘူးကျွန်တော်အောင်သူပါခင်ဗျာ